မျိုးလိုက်ဆိုင်ကိုကြည့်ရှုနေကြတဲ့ပြည်တွင်းပြည်သားပိတ်သက်ကြီးအားလုံးဘေးရန်ကိတော့ကနေပြီးနှလုံးစိတ်ခွန်အေးချမ်းကြပါစေ။ဆန္ဒရာသီဘွားကြီးရဲ့အဆူအကောင်းကကြမှာပြောပြမှာဖြစ်ပါ။မင်းရာသီဘွားကြီးဆိုတာဖေဖော်ဝါရီ19ကနေမတ်20ကြာမှာဖြစ်တယ်။ဒီရာသီဘွားကြီးကယခုကာလမှာအမတန်မှသတိကြီးကြီးထားရတော့မယ်။မိမိတို့ရဲ့မွေးနေ့မွေးရမွေးလဖြတ်ကျော်မဲ့အချိန်ရောက်နေတဲ့အချိန်ဖြစ်တယ်လို့ယာဒီဆက်ဝင်းတို့ရဲ့ဂျူရီနတ်ခတ်တွေကြံကြံတန်တန်ပြောင်းလဲပြီးဆက်ဒီအင်္ဂါယာဟုခက်ခဲတဲ့အချိန်တရုတ်လိုနဂါးချိန်ဂရီလိုရှစ်ကနားကြတဲ့နှစ်အဲ့မှာမေယာဒီဘွားတွေတဲ့အကောင်းဆုံးတွေဖြစ်သွားနိုင်တယ်နိုင်ငံသားတွေတိုင်းပြည်တွေရောက်မယ်ချမ်းသာမယ်တထေးဖြစ်မယ်လူကျင်တဲ့ဘွဲရာထူးတွေရမယ်အလုပ်တွေတိုးမယ်ပြည်တွင်းမှာအလုပ်တိုးစီးပွားတိုးရာထူးတိုးအိုးပိုင်အိမ်ပိုင်တွေဖြစ်မယ်ကြားမှာချမ်းသာမယ်လက်ထက်တာတွေပျော်ရွှင်တာတွေအခွင့်အရေးကောင်းတွေရှိတယ်ဒါတစ်ဖက်ကရှိတာတစ်ဖက်ကလည်းရုပ်တရက်ဖန်ခါတာတည်ဆုံးတာတဖက်ရုပ်တရက်မတော်တဆဖြစ်တာပတ်ဝန်းကျင်ကြောင့်ရက်ွက်မျိုးရွာကြောင့်လူအများကြောင့်ကိုပါရောပြီးပြေးလွှားရတာပျက်စီးတာအဲ့ဒါလူအကောင်းဆိုးတွေထိတ်တိုက်ရင်ဆိုင်ရတဲ့အချိန်မိသားစုတွေမှာလည်းကိုကြောင့်မို့တဲ့ပြဿနာတွေတက်မယ်ကိုယ်တိုင်လည်းတွေးဝမ်းကြမှာကြီးညံ့မယ်တချို့ကိစ္စတော်တော်များများသူများကောင်းစားဖို့ထားခဲ့ရတာဖြစ်မယ်အဲ့ဒါလူအချက်တဲ့ကြောင့်အဲ့အဲ့အချက်တဲတွေလွတ်အောင်အုတ်ဒီကဲဆဲကဲဝဲပါလမ်းခင်းပါထုချပြီးတော့ငါတန်နေခံလို့ပြောလိုက်ပါပြီးရအေရဖျားမှာပိတ်လေးနဲ့မျက်နှာကျက်လေးလှုပ်လှူနိုင်လှူပလူနိုင်ထီးလေးတက်လက်လှူပါကျင်းကဆာကလေးငှက်ခုငါလွတ်တာတွေကျွေးတာတွေလှုပ်ပါမိဘဆရာသမားစိတ်နှလုံးချမ်းသာအောင်ထားပါနေ့တိုင်းဂုံတော်ကူပါတပတ်စီစိတ်တရဏဂုံသုံးပတ်စိတ်ပိဟိတိရွတ်ပါအလားဆိုရင်အညံ့နေလွတ်ပြီးကောင်းတာကြီးပဲအသားကြီးပဲကြံပါလိမ့်မယ်ဝိသစ်နဲ့အဝိသစ်ရတော့မိကိုရောအဖြူရောကြည်ပြာရောအစိမ့်နုနောက်တခါအယောင်နှမျိုးသုံးမျိုးရောတဲ့နူးနူးရောရလှလှပပအကွက်ဆန်းလေးတွေဝစ်ပြီးလှလှပပချောချောမောမောဖြစ်အောင်နေပြီးအတိတ်ကောင်းနမိတ်ကောင်းတဲ့နေပါတော့ရှစ်လေးပတ်လဲထီထိုးလို့ရပါတယ်တုကတော်တုကတော်တုကတော်နဲ့ပရိဆေပါစိတ်ပါငွေလိုချင်တဲ့လူများမဖြစ်မနေလမ်းခင်းတဲ့နေရာကိုသွားတတ်နိုင်တဲ့ငွေကြေးတို့ရေတို့အစာရည်စာတို့သွားလှူအားလားဆိုငွေစီမြောင်များစွာဝင်လာတာတွေ့ရပါလိမ့်မယ်မေယာဒီဘွားမိသားစုအားလုံးကြားမှာချမ်းသာဖေးရကွာလူရဆန္ဒပြေးကြပါစေလို့ဆုတောင်းလိုက်ပါတယ်